finite element analysis ကျွန်တော်တို့ဒီ one dimension ဖြစ်တဲ့ဒီ bar element စီရဲ့ notes တွေမှာဖြစ်ပေါ်လာတဲ့global node stress တွေ global node displacement တွေတွက်ချက်တဲ့ပုံစံကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးတင်ပြခဲ့တာဖြစ်ပါတယ်အခုဒီဘက်မှာတော့ကျွန်တော်တို့အဲ့ပုံစံကြီးတွေကိုအသုံးချပြီးတော့one dimension ဖြစ်တဲ့ bar element စီရဲ့ notes တွေမှာဖြစ်ပေါ်လာတဲ့node stress တွေ node displacement တွေကိုတွက်ချက်တဲ့နမူနာပုံစံတွေကိုကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်အားလုံးကျွန်တော်အနေနဲ့ဒီနေ့မှာကျွန်တော်တို့နမူနာပုံစံနှစ်ပုဒ်ကိုကျွန်တော်အနေနဲ့ဥပမာအနေနဲ့ဆွေးနွေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပုံစံနံပါတ်1ကိုကြည့်လိုက်မယ်ဆိုရင် ဒီဘာနှစ်ခုမှာရှိတဲ့ရန်မော်ဒူလပ်စတန်ဘူးအီတန်ဘူးကိုတူဟန်ဒရက်ဒီတန်ပါဝါ3နျူတန်ပါမီလီမီတာစကွဲဘာတစ်ခုစီမှာဖြစ်ပေါ်လာတဲ့စတ्रेस တန်ဘူးတွေကိုတွက်ပေးရမှာဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ဘာနှစ်ခုကဘာနံပါတ်1ရဲ့ cross-sectional area အေးတန်ဘူးကိုကျွန်တော်တို့တွက်ချက်မှာဖြစ်ပါတယ်ဆိုတော့အဲ့လိုတွက်တဲ့အခါမှာကျွန်တော်တို့က finite elements analysis ကိုကျွန်တော်တို့သုံးမှာဖြစ်တယ်အသုံးပြုတဲ့အခါမှာကျွန်တော်တို့က stiffness matrix method ကိုသုံးမယ်အဲ့ဒီမှာကျွန်တော်တို့ကဒိုင်းမက်သက်ကိုအသုံးပြုပြီးတော့ဒီဘာတစ်ခုစီမှာဖြစ်ပေါ်လာမယ် node stress တွေကိုကျွန်တော်တို့တွက်ချက်မှာဖြစ်တယ်ဆိုတော့ပြီးခဲ့တဲ့တစ်ပတ်ကကျွန်တော်တို့ node stress ရဲ့ equation တိစောက်ပုံကိုကျွန်တော်ဆွေးနွေးခဲ့တယ်အဲ့တော့ကကျွန်တော်တို့က node stress ကိုတွက်မယ်ဆိုရင်ဒီဘာတွေမှာရှိမဲ့ကျွန်တော်တို့ကnode displacement တန်ဖိုးတွေကိုသိဖို့လိုတယ်လို့ကျွန်တော်ပြောခဲ့ပါတယ်ဆိုတော့ဒီဘာနှစ်ခုမှာဆိုရင်ကျွန်တော်တို့က node displacement တန်ဖိုးတွေကိုတွက်ဖို့အတွက်ဒီဘာတွေရဲ့node တွေမှာဖြစ်ပေါ်လာမဲ့node displacement တွေကိုကျွန်တော်တို့အရင်ဆုံးသိဖို့လိုပါတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ displacement တန်ဖိုးကျွန်တော်သုံးခုရှိမယ်လို့ကျွန်တော်ပြောလို့ရမှာဖြစ်တယ်နှုတ်နံပါတ်1မှာရှိမယ်နှုတ်နံပါတ်2မှာရှိမယ်နှုတ်နံပါတ်3မှာရှိမယ်ဆိုတော့ဒီပုံလေးကိုကြည့်ပြီးကျွန်တော်တို့အကြံပြန်ပြောလို့ရတာကဘာလဲဆိုရင် အဲကျွန်တော်တို့ပုံရကျွန်တော်တို့စဉ်းစားတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ခလေမှာရှိတဲ့နှုတ်နံပါတ်2မှာတော့အဲကျွန်တော်တို့က ကျွန်တော်ပြီးခဲ့တဲ့တစ်ပတ်ကကျွန်တော် stiffness property နဲ့ပတ်သက်ပြီးကျွန်တော်ပြောခဲ့တယ် material တွေမှာရှိတဲ့ stiffness properties ဟာ stiffness ကုန်သက်သည့်ဟာဆိုရင်အဲ့ဒီ material ရဲ့ property နဲ့ material geometry ပေါ်မှာမှီခိုးတယ်ဆိုပြီးတော့ကျွန်တော်တို့ပြောခဲ့ပါတယ်ဆိုတော့ဒီမှာဆိုရင်ဒီ ဘာနှစ်ခုဟာဆိုရင် material မျိုးစားတူညီတဲ့အတွက်သူတို့မှာအဲကျွန်တော်တို့ E-temp ကိုရန်မော်ဒူလပ်စတန်ဘူးတူတာကိုတွေ့ရမှာဖြစ်တယ်ဒါပေမဲ့လို့သူတို့နှစ်ခုရဲ့ geometry ပုံစံကတော့မတူတာကိုကျွန်တော်တွေ့ရမှာဖြစ်တယ်ဘာနံပါတ်1ရဲ့ cross-sectional area ဒီဘာနံပါတ်2ရဲ့နှစ်ဆဖြစ်တယ်လို့ကျွန်တော်တို့ပုံမှာပေးထားတာကိုတွေ့ရမှာဖြစ်တယ်အဲဒါမှမဟုတ် ဒီဘာနှစ်ခုမှာရှိတဲ့မတူညီတဲ့ stiffness တန်ဖိုးတွေကိုကျွန်တော်တို့က k equal to a by l ဆိုတဲ့ညီမချင်းကိုအခြေခံပြီးတော့ကျွန်တော်တို့တွက်လို့ရတယ်။ဒါကြောင့်ပထမဆုံးကျွန်တော်တို့ကဘာနံပါတ်1မှာရှိတဲ့ stiffness တန်ဖိုး k1 ကိုပြောမယ်ဆိုရင် k1 equal to
A1 E1 by L1 ဆိုတော့ A1 နေရာမှာ 2A E1 နေရာမှာ E L1 နေရာမှာ L ဒါကိုစားသွင်းလိုက်ရင်ဘာဝင်မှာရှိမဲ့ကျွန်တော် stiffness တန်ဖိုး K1 ဒီ 2AE by L ဆိုပြီးတော့ရမယ်အဲကျွန်တော်တန်ဖိုးတွေကိုနောက်မှစားသွင်းမှာဖြစ်တယ်အဲ့လိုပဲကျွန်တော်တို့ကဘာ2မှာရှိမဲ့ K2 ကိုပြောမယ်ဆိုရင် K2 equal to A2 E2 by L2 ဆိုတဲ့ပုံစံကြီးကိုသုံးမယ်ဒါဆိုရင် K2 တန်ဖိုးဒီ AE by L ဆိုတဲ့တန်ဖိုးတစ်ခုကိုရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့က K1 နဲ့ K2 ရဲ့အဲကျွန်တော်တန်ဖိုးတွေကိုသိသွားပြီဆိုရင်အဲကျွန်တော်တို့ကဘာတစ်ခုချင်းစီကိုကျွန်တော်ခွဲပြီးစဉ်းစားမယ်အဲ့လိုကျွန်တော်ဘာတစ်ခုချင်းစီကိုခွဲပြီးစဉ်းစားတဲ့အခါမှာဘာနံပါတ် 1 မှာဆိုရင်ကျွန်တော်တို့က note ကနှစ်ခုရှိတယ် 1 နဲ့ 2 နဲ့အဲပြီးခဲ့တဲ့ဘက်ကကျွန်တော်တို့ကအဲ့ဒါကိုဘယ်လိုပြောခဲ့လဲဆိုရင်ဘာနံပါတ် 1 မှာဆိုရင် note ကနှစ်ခုရှိမယ် 1 ရယ် 2A ရယ်ဒါဆိုရင်ဘာနံပါတ် 1 မှာကျွန်တော်တက်ရောက်တဲ့ P ကြောင့်ဖြစ်လာမဲ့ global displacement တန်ဖိုးကနှစ်ခုဖြစ်မယ် U1 နဲ့ U2A ဆိုပြီးတော့နှစ်ခုရှိမယ်အဲ့လိုပဲဘာနံပါတ် 2 မှာဆိုရင် note ကနှစ်ခုရှိတယ် 2 နဲ့ 3 နဲ့အပြီးခဲ့တဲ့ဘက်ကကျွန်တော်တို့ပြောခဲ့တာက2ကို 2B ဆိုပြီးပြောခဲ့တယ်ဆိုရင်ဘာနံပါတ် 2 မှာဆိုရင် note က 2B နဲ့ U3 ဆိုပြီးတော့နှစ်ခုရှိမယ်တနည်းအားဖြင့်ဘာနံပါတ် 2 မှာ global displacement တန်ဖိုးကလည်းနှစ်ခုရှိမယ် U2B နဲ့ U3 ဆိုပြီးနှစ်ခုရှိမယ်ဒါကြောင့်ကျွန်တော်တို့ကဘာတစ်ခုစီမှာရှိမဲ့ stiffness တန်ဖိုး K တန်ဖိုးတစ်ခုစီအတွက်ကိုကျွန်တော်က stiffness matrix တည်ဆောက်မယ်ဆိုရင်ကျွန်တော် note နှစ်ခုစီမှာ displacement တန်ဖိုးတစ်ခုစီရှိနေတဲ့အတွက်သူ့ကိုကျွန်တော်တို့က 2:2 matrix ပုံစံနဲ့တည်ဆောက်လို့ရတယ်ဒါကြောင့်မလို့ကျွန်တော် K1 ရဲ့တန်ဖိုးကိုကျွန်တော်တို့က stiffness matrix ပုံစံပြောင်းပြီးတည်ဆောက်မယ်ဆိုရင်သူ့မှာ note နှစ်ခုရှိတယ် 1 နဲ့ 2A တနည်းအားဖြင့် displacement တန်ဖိုးနှစ်ခုရှိတယ် U1 နဲ့ U2A ဒါကိုအခြေခံပြီးတော့ကျွန်တော်တို့က matrix equation ရေးလိုက်မယ်ဆိုရင် K1 တန်ဖိုးက K1 equal to K1 minus K1 minus K1 K1 ဆိုပြီးတော့ 2:2 matrix ပုံစံရမယ်ဒါကကျွန်တော်တို့ဟိုပြီးခဲ့တဲ့ကျွန်တော်တို့တတိယဘက်မှာကျွန်တော်တို့ဆွေးနွေးခဲ့တဲ့အခြေခံ equation လေးဖြစ်ပါတယ်ဆိုတော့အဲ့မှာကျွန်တော် K1 နေရာမှာကျွန်တော်တို့က 2AE by L ကိုအစားသွင်းလိုက်မယ်ဒီမှာ2ညီနေတဲ့ AE by L ကိုကျွန်တော်တို့ကဘုံထုတ်ဖယ်လိုက်မယ်ဆိုရင် K1 တန်ဖိုးဒီ AE by L into 2 minus 2 minus 2 2ဆိုတဲ့ 2:2 matrix နှစ်ခုရဲ့ matrix 2:2 matrix တစ်ခုကိုကျွန်တော်တို့ရမှာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်သတိထားဖို့ကကျွန်တော်တို့ first column မှာရှိတဲ့တန်ဖိုးတွေဟာဘာနံပါတ် 1 ရဲ့ note 1လေးမှာဖြစ်ပေါ်လာမဲ့ displacement တန်ဖိုး u1 ရဲ့ coefficient တန်ဖိုးတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့သတိပြုရမှာဖြစ်တယ်။အဲ့လိုပဲ column number 2မှာရှိတဲ့တန်ဖိုးတွေဟာဘာနံပါတ် 1 ရဲ့ note 2a မှာဖြစ်ပေါ်လာတဲ့ global displacement u2a ရဲ့ coefficient မျှောက်ပေါ်ကိန်းတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့သတိပြုရမှာဖြစ်ပါတယ်။အဲ့လိုပဲကျွန်တော်တို့ကဘာနံပါတ် 2 မှာရှိတဲ့ note နှစ်ခုဖြစ်တဲ့ 2b နဲ့ 3 မှာရှိတဲ့global displacement တန်ဖိုးတွေဖြစ်တဲ့ u2b နဲ့ u3 ရဲ့ coefficient တွေကိုအဲကျွန်တော်တို့က stiffness matrix ပုံစံရေးလိုက်မယ်ဆိုရင် k2 တန်ဖိုးဒီ ae by l into 1 minus 1 minus 1 1ဆိုပြီးတော့ကျွန်တော်တို့ matrix ပုံစံတည်ဆောက်လို့ရမှာဖြစ်တယ်။ဒါကကျွန်တော်တို့ပါလဲဆိုရင်ဘာတစ်ခုစီကိုကျွန်တော်တို့ခွဲပြီးတော့စဉ်းစားလိုက်တယ်။ဘာတစ်ခုစီမှာ note နှစ်ခုစီရှိတယ်ဆိုပြီးတော့အချက်ကိုကျွန်တော်အခြေခံပြီးတော့သူတို့ရဲ့ stiffness တန်ဖိုးတွေကိုကျွန်တော် matrix ပုံစံကျွန်တော်တည်ဆောက်လိုက်တာဖြစ်တယ်။အဲ့လိုတိဆောက်ပြီးတဲ့အခါမှာအခုကျွန်တော်တို့ကဒီဘားနှစ်ခုကိုကျွန်တော်တို့ကပြန်ပြီးတော့ပေါင်းပြီးတော့စဉ်းစားမယ်စဉ်းစားတဲ့အခါမှာအခြေခံအားဖြင့်ကျွန်တော်တို့သိခဲ့တဲ့ linear steady equation ဖြစ်တဲ့ f equal to ku ဆိုတဲ့ equation ကိုအခြေခံပြီးတော့ကျွန်တော်စဉ်းစားမယ်ဆိုတော့ဒီဘားနှစ်ခုကိုကျွန်တော်ပြန်ပေါင်းလိုက်မယ်ဆိုရင်ဘားနှစ်ခုမှာ note ကကျွန်တော်တို့3ခုရှိပါတယ် note 3ခုရှိတဲ့အတွက်သူတို့မှာကျွန်တော်တို့ force term ကို3ခုရှိပါဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကglobal force factor ကိုကျွန်တော်ပေါ်ပြတဲ့အခါမှာ F1 F2 F3 ဆိုပြီးတော့ 3:1 matrix ပုံစံနဲ့ကျွန်တော်ပေါ်ပြမှာဖြစ်တယ်အဲ့လိုပဲကျွန်တော် displacement တန်ဖိုးကလည်း3ခုဖြစ်မှာ3ခုရှိမှာဖြစ်တဲ့အတွက်ကျွန်တော် global displacement factor ကိုပေါ်ပြတဲ့အခါမှာလည်း u တန်ဖိုးကို u1 u2 u3 ဆိုပြီးတော့ကျွန်တော် 3:1 matrix ပုံစံနဲ့ပေါ်ပြမှာဖြစ်တယ်ဆိုတော့ဒီမှာတစ်ခုသိထားဖို့က note 2ဒီဘာနှစ်ခုလုံးနဲ့ဆိုင်နေဖြစ်တယ်ဒါကြောင့်မလို့ note 2မှာဖြစ်ပေါ်လာမဲ့ global displacement u2 တန်ဖိုးဒီသူ့မှာရှိတဲ့ u2a နဲ့ u2b နှစ်ခုရဲ့ပေါင်းလက်ဆိုတာကိုကျွန်တော်တို့သတိထားဖို့လိုပါတယ်ဆိုတော့ note က3ခုရှိတယ် displacement တန်ဖိုးက3ခုရှိမယ် force တန်ဖိုးက3ခုရှိမယ်ဒါကြောင့်မလို့ခုနကကျွန်တော်တို့ပြောခဲ့တဲ့ stiffness matrix ကိုနှစ်ခုကိုကျွန်တော်ပြန်ပြီးတော့ပေါင်းရေးလိုက်မယ်ဆိုရင်သူက 3:3 matrix ပုံစံဖြစ်လာမယ်column number 1မှာရှိတဲ့ coefficient တန်ဖိုးတွေဟာ
global displacement U1 ရဲ့ mean for gain တွေဖြစ်မယ် column number 2 မှာရှိမဲ့ coefficient term တွေဟာ global displacement U2 မှာရှိတဲ့ U2A နဲ့ U2B နှစ်ခုရဲ့ mean for gain တွေရဲ့ပေါင်းလိုက်ဖြစ်မယ် column number 3 မှာရှိမဲ့ coefficient term တွေဟာglobal displacement u3 မှာရှိမဲ့မြောက်ဖော်ကိန်းတန်ဖိုးတွေဖြစ်မယ်အဲဒါကိုကျွန်တော်တို့ကအခြေခံအနေနဲ့ကျွန်တော်တိဆောက်လိုက်တယ်အဲ့လိုတိဆောက်ပြီးတဲ့အခါမှာကျွန်တော်တို့ဒီမှာဆိုရင်အခြေခံအားဖြင့်ကျွန်တော်တို့ equation 3ချောင်းကိုကျွန်တော်မြင်ရမှာဖြစ်တယ်ဆိုတော့ကျွန်တော်ပေးထားတဲ့ပုံလေးကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်ပေးထားတဲ့ပုံမှာကျွန်တော်တို့ခုနကဗာတွေ့ရလဲဆိုရင် note 3ခုရှိတယ် note number 2မှာဆိုရင်ကျွန်တော်တို့ load p ကတက်ရောက်နေတယ်ဆိုတော့p ဆိုတဲ့ load ဒီ load number 2 sorry node number 2မှာဖြစ်ပေါ်နေတဲ့ force term ကိုဖြစ်တယ်အဲကြောင့် p ကိုကျွန်တော်တို့က f2 လို့ပြောမယ် p ကို f2 လို့ပြောမယ်ပြီးတော့ကျွန်တော်ခုနကပြောခဲ့တယ် node number 1နဲ့ node number 3ဒီ fix ဖြစ်တဲ့အတွက်ယူရှားမှုမရှိဘူးအဲကြောင့်သူတို့မှာ displacement term ကိုမရှိဘူးလို့ကျွန်တော်တို့ပြောမယ် u1 နဲ့ u3 term ကိုဟာ0လို့ကျွန်တော်တို့ပြောမယ်ဒါဆိုရင်အဲ့ term တွေကိုကျွန်တော်တို့ကဒီညီမချင်းမှာကျွန်တော်တို့အစားသွင်းလိုက်အစားသွင်းလိုက်မယ်ဆိုရင်အဲကျွန်တော်တို့ကအခုဒီမှာ p ပါတဲ့ဒုတိယညီမချင်းလေးကိုကျွန်တော်တို့ကျွန်တော်တို့ဆွဲယူပြီးတော့ကျွန်တော်သုံးလို့ရတယ်။သုံးမယ်ဆိုရင် p ရဲ့ equation က p equal to ae by l into 3 into u2 ဆိုတဲ့ကျွန်တော်တို့ equation လေးကိုရမှာဖြစ်တယ်။ဒီ equation လေးမှာကျွန်တော်တို့လိုချင်တာ note number 2မှာရှိတဲ့ displacement term ကို u2 ဖြစ်တယ်။အဲဒါကျွန်တော်က u2 ကိုရှာမယ်ဆိုရင် u2 equal to pl by 3ae ဆိုတဲ့တန်ဖိုးတစ်ခုကိုရမှာဖြစ်တယ်။ရလာတဲ့ကျွန်တော်တို့ equation ရဲ့သင်္ကေတတွေမှာပေးထားတဲ့တန်ဖိုးတွေကိုကျွန်တော်တို့အစားသွင်းပြီးတော့တွက်လိုက်မယ်။အဲ့လိုတွက်လိုက်မယ်ဆိုရင် note number 2မှာကျွန်တော်ဖြစ်ပေါ်လာမယ် global displacement term ကို u2 term ကိုရမယ် 0.533 mm ဆိုတဲ့သူ့ရဲ့ displacement term ကိုရမှာဖြစ်တယ်ဆိုတော့ပုံစံမှာကျွန်တော်တို့က displacement term ကိုကျွန်တော်တို့တွက်ခိုင်းတာမဟုတ်ဘူးကျွန်တော်တို့တွက်ခိုင်းတာကဒီ bar တစ်ခုစီမှာရှိမယ် stress term တွေကိုတွက်ခိုင်းတာဖြစ်တယ်အဲ့ဒါကျွန်တော်တို့က bar 1နဲ့ bar 2မှာရှိတဲ့ stress term တွေဖြစ်တဲ့ sigma 1နဲ့ sigma 2ကိုတွက်မှာဖြစ်တယ်အဲ့လိုတော့ပို့အတွက်ကျွန်တော်တို့ပြီးခဲ့တဲ့တပတ်ကဒီ bar elements တွေ one dimension ဖြစ်တဲ့ bar elements တွေမှာဖြစ်ပေါ်လာမဲ့ stress တွေကိုတွက်မဲ့ equation ကိုကျွန်တော်ဆွေးနွေးခဲ့တယ် sigma equal to u2 minus e into u2 minus u1 by l12 ဆိုတဲ့ကျွန်တော် equation ကိုပြောခဲ့တယ်ဆိုတော့ bar 1မှာဖြစ်မဲ့ sigma 1ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့သိပြီးသားဖြစ်တဲ့ e term တွေ u term တွေ l term တွေကိုကျွန်တော်အစားသွင်းလိုက်ဒီနေရာမှာ u2 ကကျွန်တော်တို့ခုနကရှာလို့ရထားတဲ့တန်ဖိုးရှိမယ် u1 ကရွေးရှာမှုမရှိလို့0ဖြစ်မယ်ဒါတွေကိုကျွန်တော်တို့အစားသွင်းပြီးတွက်လိုက်မယ်ဆိုရင် bar number 1မှာဖြစ်ပေါ်လာမဲ့ global nodal stress sigma 1တန်ဖိုးကိုကျွန်တော်ရမှာဖြစ်တယ် 53.33 newton per millimeter square ဆိုပြီးတော့ရမယ်အဲ့ဒီ equation ကိုပဲကျွန်တော်သုံးပြီးတော့ bar 2မှာဖြစ်ပေါ်လာမဲ့ global nodal stress ကိုကျွန်တော်တို့တွက်လို့ရပါတယ်ဆိုတော့ sigma 2ကိုတွက်မယ် e into u3 minus u2 by l23 ဆိုတဲ့ equation ကိုအသုံးပြုမယ်ဒီနေရာမှာလဲ u3 term ကရွေးရှာမှုမရှိလို့0ဖြစ်မယ်ဒါကိုအစားသွင်းပြီးတွက်လိုက်မယ်ဆိုရင် bar number 2မှာဖြစ်ပေါ်လာမယ် global stress term global nodal stress term ဖြစ်တဲ့ sigma 2 equal to minus 53.33 newton per millimeter square ဆိုတဲ့ term ကိုရဆိုတော့ဒီမှာကျွန်တော်တို့ဘာသွားပြီးသတိထားမိလဲဆိုတော့ဘာဝမှာဖြစ်ပေါ်လာမဲ့ stress tempo နဲ့ bar 2မှာဖြစ်ပေါ်လာမဲ့ stress tempo နှစ်ခုဟာ tempo ချင်းအပြင်တူညီနေတာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဒါပေမဲ့လို့သူတို့မှာရှိတဲ့ကျွန်တော်တို့direction တွေသူတို့ရဲ့သဘာဝတွေကတော့မတူတာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ကဒီ bar နှစ်ခုရဲ့ node number 2မှာတက်ရောက်နေတဲ့ force p လေးကိုကျွန်တော်ကြည့်လိုက်မယ်ဆိုရင်ဒီ force p ဟာ bar number 1အတွက်သူဒီ tension force ဖြစ်တယ်ဒါကြောင့်မလို့ဘာနံပါတ်1မှာဖြစ်ပေါ်လာတဲ့ stress tempo ဒီ tensile stress ဖြစ်တယ်။ဒါကြောင့်သူ့ရဲ့အဖြေဟာ positive နဲ့ထွက်တာဖြစ်တယ်။အဲ့ဒီ force p လေးဟာဘာတူတွေပြောမှဆိုရင်သူက compression ဖြစ်သွားတယ်။ဒါကြောင့်မလို့ဘာတူမှာဖြစ်ပေါ်လာတဲ့ stress က compressive stress ဖြစ်တယ်။ဒါကြောင့်မလို့သူ့ရဲ့ science က minus နဲ့ထွက်တာဖြစ်ပါတယ်။ဒါကြောင့်မလို့ဒါဆိုရင်ကျွန်တော်တို့ပေးထားတဲ့ပုံစံကတွက်ခိုင်းတယ်။ဟောဒီဘာတစ်ခုစီမှာဖြစ်ပေါ်လာမဲ့ကျွန်တော် global stress tempo တွေဖြစ်ပါတယ်။ဒါတော့နမူနာပုံစံနံပါတ်1ဖြစ်ပါတယ်။ဒုတိယပုဒ်စာကိုကြည့်လိုက်ရင် determine the support reaction forces at the two ends of the bar shown below ဆိုပြီးတော့မေးခွန်းကမေးထားပါတယ်ပေးထားတဲ့ပုံမှာရှိတဲ့အစွန်းနှစ်ဖက်မှာတက်ရောက်ဖြစ်ပေါ်နေတဲ့ reaction forces တွေကိုရှာပါဆိုပြီးတော့ပုဒ်စာကမေးထားပါတယ်ဆိုတော့ကျွန်တော်ပုံမှာကြည့်လိုက်မယ်ဆိုရင်အရွယ်အစားတူညီတဲ့အမျိုးအစားတူညီတဲ့အလျားတူညီတဲ့ bar element နှစ်ခုကိုကျွန်တော်တို့ပေးထားတယ်တစ်ဖက်အစွန်းကိုသူက fix ပေးထားပြီးတော့တစ်ဖက်အစွန်းမှာတော့ကျွန်တော်တို့သူ့ရဲ့ boundary နဲ့ bar elements ရဲ့ကြားထဲမှာအကွာအဝေးလေးတစ်ခုဖြစ်ပေါ်နေတာကိုကျွန်တော်တွေ့ရမှာဖြစ်တယ်။
ဒီ bar elements ရဲ့ node number 2 မှာဆိုရင် axial force p 60 kN ဆိုတာတက်ရောက်နေတယ်ဆိုတော့ကျွန်တော်တို့အခုလိုချင်တာကဟောဒီ bar ရဲ့အစွန်းနှစ်ဖက်မှာဖြစ်ပေါ်လာမယ် reaction forces တနည်းအားဖြင့်ဟောဒီ bar ရဲ့အစွန်းနှစ်ဖက်မှာရှိတဲ့ node number 1 နဲ့ node number 3 မှာဖြစ်ပေါ်လာမယ် reaction forces F1 နဲ့ F3 ကိုကျွန်တော်တို့ဖြေရှားမှာဖြစ်တယ်ဆိုတော့အဲ့လိုဖြေရှားတဲ့အခါမှာကျွန်တော်တို့ကဟောဒီ bar element ချိန်မှာရှိတယ်သူတို့ရဲ့ stiffness property ကိုအခြေခံပြီးတော့ကျွန်တော်တို့က node number 1နဲ့ node number 3မှာဖြစ်ပေါ်လာမဲ့ force တန်ဖိုးတွေကိုကျွန်တော်တို့တွက်ထုတ်မှာဖြစ်ပါတယ်အဲ့တော့ဒီလိုမတွက်ခင်မှာပထမအဦးဆုံးကျွန်တော်တို့ဒီပုံမှာထူးခြားချက်ကကျွန်တော်ဟောဒီ bar element နဲ့ boundary condition ရဲ့ဂျားထဲမှာသူက displacement တန်ဖိုးအကွာဝေးတန်ဖိုးတစ်ခုကိုပေးထားတယ်ဘယ်လောက်ပေးထားလဲဆိုရင် 1.2 mm ဆိုပြီးပေးထားတယ်ဆိုတော့ဒီ 1.2 mm ကဘာကိုပေးတာလဲဆိုတာကိုကျွန်တော်တို့သေချာနားလည်ဖို့လိုတယ်။အဲ့တော့ကျွန်တော်တို့ရှေ့မှာကျွန်တော်တို့က stress နဲ့ strain ကြောင့်ကျွန်တော်တို့ပြောတော့ငါ strain ဆိုတာဟာဒီ element တစ်ခုပေါ်ကို domain တစ်ခုပေါ်ကိုပြင်ပနေပြီးတော့ load တစ်ခုတက်ရောက်လာတဲ့အခါမှာသူ့ရဲ့မူလအလျားမှာအလျားပြောင်းလဲမှုတန်ဖိုးဖြစ်ပေါ်လာတာကိုကျွန်တော်တို့ကသူ့ရဲ့ strain down လို့ခေါ်တယ်ဆိုပြီးတော့ကျွန်တော်တို့ရှေ့မှာပြောခဲ့တယ်။ဆိုတော့အခုဒီမှာလဲကျွန်တော်တို့ကဟောဒီbar element မှာကျွန်တော်တို့က axial force p တက်ရောက်တယ်ဒီ p တက်ရောက်မှုကြောင့်ဟောဒီ bar element ဆီကသူ့ရဲ့ elastic limit အတွင်းမှာဘယ်လောက်ထိဆက်ထွက်သွားနိုင်လဲဘယ်လောက်ထိသူ့ရဲ့အလျားဟာပြောင်းလဲသွားနိုင်လဲဆိုတာကိုကျွန်တော်တို့စမ်းစစ်ဖို့လိုတယ်ဆိုတော့အဲ့လိုစမ်းစစ်ကြည့်တော့မှကျွန်တော်တို့ကဟောဒီပေးထားတဲ့အကွာဝေးတန်ဖိုးလေးဟာဘာကိုပြောလဲဆိုတာကိုကျွန်တော်တို့သေချာနားလည်မှာဖြစ်တယ်အဲ့တော့ကျွန်တော်ရှေ့မှာပြောခဲ့တဲ့ stress နဲ့ strain ရဲ့ equation ကိုအခြေခံပြီးတော့ကျွန်တော်တို့yan modulus ရဲ့ equation ကိုကျွန်တော်တို့တိဆောက်ခဲ့တယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့က force set equation ကျွန်တော်တို့ရလာတယ် f equal to ae by l into u ဆိုတဲ့ညီမကြီးကျွန်တော်တို့ရလာတယ်အဲ့ညီမကြီးကနေပြီးတော့ကျွန်တော်က change in length ဖြစ်တဲ့ u တန်ဖိုးလေးကိုကျွန်တော်တို့အခုပထမအဦးဆုံးစစ်ကြည့်မှာဖြစ်တယ်တကယ်လို့ဟောဒီ bar elements မှာ axial force p တက်ရောက်မှုကြောင့်သူ့ရဲ့ elastic limit အတွင်းမှာသူဟာ change in length အလျားပြောင်းလဲမှုဖြစ်ခဲ့မယ်ဆိုရင်သူ့ရဲ့အလျားဟာဘယ်လောက်အထိပြောင်းလဲဖြစ်ပေါ်လာမယ်ဆိုတာကိုကျွန်တော်တို့ပထမအဦးဆုံးကျွန်တော်တို့တွက်ကြည့်မှာဖြစ်တယ်အဲ့တော့ f equal to ae by l into u ဆိုတဲ့ညီမချင်းကနေပြီးတော့ကျွန်တော်တို့ကဖြစ်ပေါ်လာမဲ့ change in length u တန်ဖိုးလေးကိုကျွန်တော်ပထမအဦးဆုံးကျွန်တော်တို့စဉ်းစားကြည့်မယ်။ဆိုတော့စဉ်းစားကြည့်မယ်ဆိုတော့ u equal to pl by ae ဆိုတဲ့ကျွန်တော်ညီမချင်းလေးကိုကျွန်တော်အသုံးပြုမှာဖြစ်တယ်။အဲဒီမှာဆိုရင် force p ဆိုရင် axial load ဖြစ်တဲ့ p တန်ဖိုးကိုကိုစားပြုတယ် p တန်ဖိုးက60 kN ။ပေးထားတဲ့အလျားတန်ဖိုးကကျွန်တော်တို့ဘယ်လောက်လဲဆိုရင် 150 mm ။ဟုတ်ပြီ။အဲသူ့ရဲ့cross section area တန်ဖိုးက250 mm square ပြီးတော့သူ့မှာရှိတဲ့ yan modulus e တန်ဖိုးက2 into 10 power 4 newton per millimeter square ဆိုတော့ဒီတန်ဖိုးတွေကိုကျွန်တော်အစားအသွင်းတွက်လိုက်မယ်ဆိုရင်ဟောဒီ bar number 2လေးမှာကျွန်တော်တို့က axial force p တက်ရောက်မှုကြောင့်သူ့ဟာရွေးရှားမှုဖြစ်ခဲ့မယ်ဆိုရင်သူ့မှာဖြစ်ပေါ်လာမယ် change in length တန်ဖိုးဒီဘယ်လောက်ဖြစ်လာမလဲဆိုရင် 1.8 mm ဖြစ်လာမယ်တနည်းအားဖြင့်ဟောဒီ 1.8 mm ဆိုတဲ့တန်ဖိုးလေးဟာအခုသူတကယ်ပေးထားတဲ့ 1.2 mm ဆိုတဲ့တန်ဖိုးထက်ပိုပြီးများလာလို့တွေ့ရတယ်။ဆိုတော့သူတကယ်ရွေ့လာမှာက 1.8 mm အထိကိုသူကရွေ့မှာ။ဆိုတော့ဒီ 1.2 mm ဆိုတာကဟောဒီ bar number 2လေးရဲ့ node number 3ရဲ့ရွေရှားမဲ့အရွေ့တန်ဖိုးကိုကိုစားပြုနေတယ်။ဒါကြောင့်ကျွန်တော်တို့ကဟောဒီမှာပုံမှန်ပေးထားတဲ့ bar number 2နဲ့ဒီ boundary condition fix ရဲ့ကြားထဲမှာရှိတဲ့အကွာဝေး u တန်ဖိုးဟာဟောဒီ bar number 2မှာ axial load p ကြောင့်ဖြစ်ပေါ်လာမဲ့ global displacement u3 တန်ဖိုးကိုကိုစားပြုတယ်ဆိုတာကိုကျွန်တော်နားလည်ဖို့လိုတယ်။ဒါကြောင့်မလို့အခုဟောဒီမှာပေးထားတဲ့အကွာဝေးတန်ဖိုး 1.2 mm ဆိုတာဟာ bar number 2ရဲ့ node number 3မှာ axial force p ကြောင့်ဖြစ်ပေါ်လာမဲ့ global displacement u3 ရဲ့တန်ဖိုးကိုကိုစားပြုပါတယ်။ဒါဟောဒီ u equal to 1.2 mm ဆိုတာဒီ bar number 2ရဲ့ node number 3မှာ axial force p ကြောင့်ဖြစ်ပေါ်လာမဲ့ global displacement တန်ဖိုး u3 ရဲ့တန်ဖိုးဖြစ်ပါတယ်။အဲတော့ကျွန်တော်တို့နောက်ပိုင်းမှာပုံစံတက်တဲ့အခါမှာဟောဒီ node number 3မှာရှိတဲ့ displacement တန်ဖိုး u3 ကိုကျွန်တော်တို့က 1.2 mm အဖြစ်ကျွန်တော်တို့တွက်ချက်မှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ node number 3မှာဖြစ်ပေါ်လာမဲ့ displacement တန်ဖိုးဒီဘယ်လောက်ထိဖြစ်နိုင်လဲဆိုရင်သူဒီ 1.8 mm ထိဖြစ်နိုင်တယ်။အဲ့တန်ဖိုးဟာအခုပေးထားတဲ့ 1.2 mm ထက်ကျွန်တော်ကြီးနေတာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဒါကြောင့်မို့ဒီတန်ဖိုးဟာဆိုရင် bar number 3 bar number 2ရဲ့ node number 3မှာဖြစ်ပေါ်လာမဲ့ global displacement တန်ဖိုးကိုကိုစားပြုတယ်လို့ကျွန်တော်တို့ယူဆမှာဖြစ်တယ်။ဒါဆိုရင်ကျွန်တော်ဟောယူတန်ဖိုးကိစ္စကိုကျွန်တော်သိသွားပြီ။သိသွားပြီဆိုရင်အခုကျွန်တော်တို့က stiffness matrix ကဒါရိုက် method ကိုအခြေခံပြီးတော့ဟောဒီbar နှစ်ခုရဲ့အစွန်းနှစ်ဖက်မှာဖြစ်ပေါ်လာမဲ့ reaction forces တွေဖြစ်တဲ့ F1 နဲ့ F3 ကိုကျွန်တော်တို့တွက်မှာဖြစ်ပါတယ်။
So, the both salima or general to Kutiyamaga, a general banama one and banama to Nakuloha, geometry le, shale to Nide, a Truye, a mule sale to Nide, the Jamulo to my Banakuloma, she de stiffness tambour, if you take K1 and K2 tambour Nakuha, a to do web pites around general Tiyama pite. A general roga, K equal to A by L, so any margin which she can be law, K1 and K2 go to Lime, so ye, K1 K2 tambour the A by L, so de tambour Yama pite. So, the other way, Yame, so in general, Gashi, Alube, Bad Kuzi, General Piami, Query Sename, Banama 1 go to Casename, B Banama 2 go to Casename. Then you have a general element, General Napine Quella adapted. So, element 1, element 2, so the General New Query Senar. So, element 1 ma so in to a note Nakushi there, note 1 and note 2A. Element 2 ma so in, note Nakushi there, note 2B and note 3. That's why element 1 ma she there, note 1 and note 2A jump, Pipolame, global displacement tambo. U1 as U2 a jump. Now, people are my stiffness matrix a coefficient a power in a stiffness matrix K1 go general disallow yame. I love element 2 ma she that note 2 b ne note 3 ma general people are my global displacement if it is U2 b ne U3 a coefficient a power in a stiffness matrix you go up you there K2 go general disallow ya. That general shame of your get a pose and a to do with it. K1 and K2 where general matrix the general yam up here. So the Peter Kama general Banaku Piamido, Palmido Senam Banaku general Piamido, Palmido Senam. Ado Senala de Kama, the Banakuma, then you have the element Nakuma, general no tongue no tongue she there, through my force tambo tongue she may, a young global force back double 3 into 1 matrix and disarme. The force tambo tongu jang no tongu ma global displacement tambo tongu pilame. The damlo global displacement vector go let general ka 3 into 1 matrix pongan ne tisam. So the global displacement vector ya coefficient e power ne stiffness matrix ne ku general pongi ye lime so ye aku general di ma piatare equation go general yashi ma pite. Dale general kuna posan apiawar equation pongan ne to do web pite. Kuna equation maronga general matuni de cheka. General senare element naku ye cross sectional area matu element 1 ye cross sectional area di element 2 ye cross sectional area ten na sa shi de agu di pousa ma jaro element 1 go element 2 go naku lon ye cross sectional area tambo ga tu ni de da bae kwa chan a lo tu tu bae phit de a lo di ma so yin chan lo jin na ga force f1 ne f3 go chan lo lo jin na phit de no number 2 ma tayaw ni de force tambo ko jnaw lo ga p ne ko za pyu de p tambo ko le tu ga 60 kN lo pe thar pong le ko ji lai mae so yin note number 1 di fix phit ni de atwa tu ma displacement tambo u1 tambo ma shi bu lo yu sa mae u1 ko 0 lo pyaw mae da ga jnaw shin ma khuna pyaw ka de note number 3 ma shi de displacement tambo ko lo jnaw lo ga 1.2 mm so pi lo jnaw yu sa mae da so yin ai tambo ri ko jnaw lo a che khan pi lo jnaw lo twalaime so yin jnaw lo ga hari p bar de jnaw lo second equation ne jnaw lo twalaime p equal to 2ae by l into u2 minus 1.2ae by l so de equation ya ai equation ne jnaw lo ba lo twa ma le so yin jnaw lo login ne note number 2 ma shi de displacement tambo u2 tambo ko jnaw lo twa ma phit de a lo ai equation ma jnaw lo ga u2 ko twa ma so yin pe tha de tambo ri ko jnaw lo a sa twin lai me so yin u2 tambo di 1.5 mm so bi do twa la ma phit de. Na twa cha mu poun san ya do very simple ba. De kae go yoe shin ne poun san phit par de. So do chanaw di no thong ma phit paw la me global displacement tambo ri u1 u2 u3 tambo ri chanaw ti twa bi. Pe tha de poun ya u1 ga 0, pe tha de poun ya u3 ga 1.2 mm. A la che kan mi twa lai de kha ma u2 tambo di 1.5 mm. Da jamlo global displacement factor go jnaw ro ga pyan mi lo yee lai mae so yin u1 niya ma 0, u2 niya ma 1.5, u3 niya ma 1.2. So do a la go jnaw ro ga khuna ga jnaw ro equation ne pyan mi lo jnaw ro yee lai mae so yin equation 1 go jnaw ro ga a sa twin lai yin note 1 ma phit paw la de force 1 f1 tambo le go jnaw ro ya ma phit de. F1 tambo di ae by l into 1 minus 1 0 u1 u2 u3 so de equation go jnaw ache khan bi do f1 tambo go twat lo ya f1 equal to ae by l into minus u2 so de tambo go ya jnaw ti bi da phit de tambo ri go sa twin lai de a kha ma note number 1 ma phit paw la me reaction forces f1 di minus 50 kN so bi ya
ဲ့လိုပဲကျွန်တော် node number 3မှာဖြစ်ပေါ်လာမဲ့ reaction forces F3 ကိုလိုချင်ရင်လည်းကျွန်တော်တို့မူလ equation မှာကျွန်တော်အစားသွင်းပြီးတော့ equation number 3ကိုကျွန်တော်တိဆောက်လို့ရတယ် F3 equal to AE by L into minus U2 plus U3 ဆိုတဲ့ equation ကိုရဒီ equation မှာလည်းကျွန်တော်တို့သိပြီးသားတန်ဖိုးတွေကိုစားသွင်းလိုက်ရင် node number 3မှာဖြစ်ပေါ်နေမဲ့ reaction forces F3 ကိုရမယ် minus 10 kilonewton အဲ့တော့ဒီမှာကျွန်တော်တို့ဘာသွားတွေ့ရလဲဆိုတော့ node number 1လေးဟာသူက fix ဖြစ်နေတယ် node number 3လေးကတော့သူ့မှာ displacement ရွေးရှားမှုအနည်းငယ်ရှိတယ်အဲကြောင့်မလို့သူတို့မှာဖြစ်ပေါ်လာ reaction forces ကိုကြည့်လိုက်မယ်ဆိုရင် displacement အရွေးတန်ဖိုးလုံးဝမရှိတဲ့Note number 1မှာဖြစ်ပေါ်လာမဲ့ reaction forces ကပို့ပြီးတော့များတာကိုတွေ့ရတယ်။ displacement တန်ဖိုးအနည်းငယ်ရှိတယ်။ Note number 3မှာဖြစ်ပေါ်လာမဲ့ displacement တန်ဖိုးforce reaction force တန်ဖိုးကနည်းတာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ Note 2ချက်တခုကဒီ Note 1နဲ့ Note 3မှာဖြစ်ပေါ်လာတဲ့ reaction force နှစ်ခုလုံးရဲ့တန်ဖိုးတွေဟာ negative value တွေဖြစ်တယ်။တနည်းအားဖြင့်ဒီတန်ဖိုးနှစ်ခုလုံးဒီ reaction forces ပြောတဲ့အတွက်ကျွန်တော်တို့တက်ရောက်နေတဲ့ node number 2မှာဖြစ်ပေါ်နေတဲ့ axial force p နဲ့ကျွန်တော် opposite direction ဆိုတာကိုကျွန်တော်တို့သိနိုင်တယ်။နောက်ထူးခြားတဲ့တစ်ခုကတော့ဒီ node number 1နဲ့ node number 3မှာဖြစ်ပေါ်လာတဲ့ reaction force နှစ်ခုရဲ့တန်ဖိုးပေါင်းလက်သည် node number 2မှာတက်ရောက်နေတဲ့ action forces p တန်ဖိုးနဲ့ညီမျှနေတယ်ဆိုတော့လည်းတွေ့ရတယ်။တနည်းအားဖြင့်ဒီ note 3ခုလုံးမှာဖြစ်ပေါ်နေတဲ့ force တန်ဖိုး3ခုလုံးကိုပေါင်းလိုက်မယ်ဆိုရင်တို့ရဲ့ရလက်တန်ဖိုးဟာ equilibrium ဖြစ်တယ်ဆိုတာကိုကျွန်တော်တို့သတိပြုရမှာဖြစ်တယ်။အဲအဲ့ဒါလေးကိုကျွန်တော်အောက်မှာပုံနဲ့ပြန်ပြီးတော့ဖော်ပြထားတာဖြစ်တယ်။ F1 နဲ့ F3 မှာတက်ရောက်တဲ့ force တန်ဖိုးဒီကျွန်တော်တို့ P နဲ့ opposite direction ဖြစ်နေတာကိုတွေ့ရတယ်။ဒါပေမဲ့တို့အားလုံးရဲ့ပေါင်းလက်သည် 0 ဖြစ်တယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်။ဆိုတော့ဒါကတော့ကျွန်တော်တို့ပြီးခဲ့တဲ့တပတ်ကကျွန်တော်တို့ပြောခဲ့တဲ့ one dimension ဖြစ်တဲ့ဒီ bar elements ရဲ့ notes တွေမှာဖြစ်ပေါ်လာမဲ့ global displacement တွေ global stress တွေကိုကျွန်တော်တို့ကတွက်ချက်တဲ့နမူနာပုံစံဖြစ်ပါတယ်။ဆိုတော့ဒီပုံစံနှစ်ပုတ်ကိုကျွန်တော်တို့ကတေချာနားလည်သွားပြီဆိုရင်ကျွန်တော်အနေနဲ့ဟောဒီမှာ assignment ပုံစံလေးတစ်ခုကျွန်တော်ပေးထားပါတယ်။ဆိုတော့ဒီပုံစံလေးကိုကျွန်တော်တို့ကခုနကပုံစံနှစ်ပုတ်ကိုအခြေခံပြီးတော့ကျွန်တော်နားလည်မယ်ဆိုရင်ကျွန်တော်တွက်လို့ရမယ်လို့ကျွန်တော်ထင်ပါတယ်။အဲဒါလေးကိုကျွန်တော်ကြိုးစားပြီးတော့တွက်ကြည့်စေချင်ပါတယ်။ဆိုတော့ပု္ပ္ပာကတော့ကျွန်တော်တို့ပေးထားတာတော့ taper beam တစ်ချောင်းကိုကျွန်တော်တို့ပေးထားတယ်။အဲသူ့ရဲ့ cross sectional area တွေဟာမတူတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။သူ့ရဲ့စုစုပေါင်းအလျားက600 mm ရှိတယ်။ကျွန်တော်တို့တစ်ဖက်က cross sectional area ဟာ650 mm square ရှိပြီးတော့တစ်ဖက်ကတော့350 mm square ရှိတယ်။သူကကြီးတဲ့ဘက်ကိုသူက fix လုပ်ထားတယ်လို့သူကပု္ပ္ပာထဲမှာသူကပေးထားတယ်။ပြီးတော့ဒီ steeper ရဲ့ကျွန်တော် ACM မှာဆိုလုတ်နှစ်ခုတက်ရောက်နေတယ်တစ်ခုက 40 kN နောက်တစ်ခုက 10 kN ဆိုပြီးတော့တက်ရောက်နေတယ်ပြီးတော့ဒီ bar ရဲ့စုစုပေါင်းအလျားကိုသူက 600 mm လို့ပေးထားတယ်သူ့ရဲ့ one third တနည်းအားဖြင့်အခုတက်ရောက်နေတဲ့ force နှစ်ခုကြားမှာရှိတဲ့အကွာအဝေးကိုသူက 200 mm လို့ပေးထားတယ်ဆိုတော့သူကဘာလို့ခန်းလဲဆိုတော့ဒီ bar လေးကိုသူကတိကျတဲ့အစိပ်ပိုင်းတွေအစိပ်ပိုင်းတွေဖြစ်သူကပိုင်းချလိုက်ပါလို့အဲသုံးပိုင်းသူကပိုင်းပါလို့သူကပြောတယ်တိကျတဲ့အစိပ်ပိုင်း finite elements တိကျတဲ့အစိပ်ပိုင်း၃ပိုင်းဖြစ်အောင်တိဆောက်ပါလို့သူကပြောတယ်။အဲတိဆောက်ပြီးတဲ့အခါမှာသူကနေပြီးတော့ဒီမှာတန်ဖိုး၃ခုကိုသူတွက်ခိုင်းတယ်။ပထမတစ်ခုကတော့ node displacement လေ။အဲ့ဒီအစိပ်ပိုင်း၃ခုရဲ့ node တွေမှာဖြစ်ပေါ်လာမဲ့ node displacement တန်ဖိုးတွေကိုတွက်ပါတယ်။ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ကအဲကျွန်တော်ဘားကကျွန်တော်တို့၃ပိုင်းပိုင်းလိုက်တဲ့အတွက်သူ့မှာ node ကကျွန်တော်တို့၄ခုဖြစ်ပေါ်လာတယ်။အဲ့တော့ကျွန်တော်တို့က node displacement တန်ဖိုး၄ခုကိုကျွန်တော်တွက်ရမှာဖြစ်တယ်။ပြီးတော့ stress in each elements တဲ့ဒီ elements တစ်ခုစီမှာဖြစ်ပေါ်လာမဲ့ stress ကိုတွက်ပါတယ်ဆိုတော့ stress တန်ဖိုးကကျွန်တော်တို့၃ခုကိုကျွန်တော်တို့တွက်ပေးရမှာဖြစ်တယ်ပြီးတော့ reaction force at the support တဲ့ hori cross sectional area ကြီးတဲ့ဘက်မှာဖြစ်ပေါ်လာမဲ့ reaction force ကိုရှာပါလို့သူကပြောထားတယ်ဆိုတော့ကျွန်တော်တို့ခုနပြောခဲ့တဲ့ပုံစံနှစ်ပုတ်ကိုကျွန်တော်နားလည်သွားပြီဆိုရင်အဲကျွန်တော်က stiffness matrix က direct method ကိုသုံးပြီးတော့ hori ပေးထားတဲ့အဲကျွန်တော်အချက်တွေကိုကျွန်တော်ဖြည့်ရှင်းလို့ရမှာဖြစ်ပါတယ်အဲဒါလေးကိုတော့တကယ်လို့စိတ်ဝင်စားတဲ့သူများရှိရင်တွက်ကြည့်ဖို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်အဲကျွန်တော်ရဲ့ဒီတစ်ပတ်ဆွေးနွေးမှုကိုဒီမှာပဲရန်နာမှာဖြစ်ပါတယ်အဲနောက်တစ်ပတ်မှာတော့ကျွန်တော်တို့က2 dimension ဖြစ်တဲ့ဒီ trust elements ရဲ့ node တွေမှာဖြစ်ပေါ်လာမဲ့အဲကျွန်တော်တို့ဒီ global displacement နဲ့ global stress တွေကိုတွက်ချက်တဲ့ပုံသဏ္ဍာန်တွေအကြောင်းကိုဆက်လက်ဆွေးနွေးသွားမှာဖြစ်ပါတယ်အဲလိုဆွေးနွေးဖို့အတွက်ကျွန်တော်တို့အနေနဲ့အဲကျွန်တော်ဆွေးနွေးခဲ့တဲ့ discussion topics 2မှာရှိတဲ့အဲကျွန်တော်တို့ဒီ finite elementsanalysis နဲ့ပတ်သက်တဲ့အဲဝဟရာဖွင့်ဆိုချက်တွေအဲ့ဒီကကျွန်တော်တို့ degrees of freedom နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအဲကျွန်တော်တို့သေချာလေးကျွန်တော်တို့နားလည်ထားဖို့လိုပါတယ်ဆိုတော့အားလုံးကိုကျေးဇူးအထူးတင်ပါတယ်နောက်တစ်ပတ်မှပြန်ဆုံပါ